ဒီလိုကံတော်ကြီးကျွန်တော်တို့ရေကစားမနက်လေးလက်ကြည့်ပါတယ်ဒါတော့ကျွန်တော်တို့ဒီပြင်းလင်းကံတော်ကြီးဘက်မှာတော့ဗောနကျွန်တော်လမ်းလျှောက်တကြံရှိပါတယ်ဒါတော့ကံတော်ကြီးပါဒီမှာဆိုရင်ကျွန်တော်တို့လမ်းလျှောက်တကြံမန်တက်တွေရှိရပါတော့ပြင်းလင်းမှာတော့ကျွန်တော်တို့ရေကစားခြင်းနဲ့မိတ်ဆွေတွေကိုဖိတ်ခေါ်ပါတယ်မန်တက်တွေကတော့ကျွန်တော်တို့အများကြီးပါအဲ့တော့လမ်းလျှောက်တကြံပေါ့နော်အမြင့်ဆက်နှစ်ပေရှိတယ်လမ်းလျှောက်တကြံဒီကအော်တိုဖျန်းနေမှာဖြစ်ပါတယ်ဒါဆိုရင်စတူဒီတာမန်တက်တွေလည်းကျွန်တော်တို့ရှိတယ်ပေါ့နော်အဲဒါဆိုရင်စတူဒီတာမန်တက်ပေါ့နော်အဲအကြံအိုးလေးတွေနဲ့ကနော်ကြီးဘက်ကတော့ကျွန်တော်တို့ကနှင်းစင်နေတိုင်းစီတယ်ပေါ့နော်ဒါဒီမှာဆိုရင်လည်းကျွန်တော်ရေကစားမန်တက်တစ်ခုရှိပါတယ်ဘဟုမန်တက်တွေပါလေရှိသေးတယ်ပေါ့နော်ကျွန်တော်ခုနလေးမှာအဲကျွန်တော်တို့အကြောလမ်းလျှောက်မဲ့နေရာနှစ်နေရာပေါ့နော်ဒီမှာတနေရာခုနကတော့တွေ့ခဲ့တာတနေရာပေါ့အဲ့တော့ကျွန်တော်တို့ကြံမှာနှွှဲပြောင်းခြင်းနဲ့မိတ်ဆွေတွေကနော်ကြီးဘက်မှာနှွှဲပြောင်းလို့ရတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီနေရာနဲ့တရင်ကောင်းလေးပါခြင်းဖြစ်ပါတယ်ဒါဆိုကျွန်တော်တို့မန်တက်အသေးသားလေးတွေပေါ့နော်ဒီလှပတဲ့မြင်းလေးလေးတွေကတော့မိမျိုးရဲ့ပုံရိပ်လေးတွေပါပဲဒါဆိုရင်လည်းမန်တက်တွေပေါ့နော်ရှင်းမှာဆိုရင်ကျွန်တော်တို့စားတဲ့အတော့ဆရာဆိုင်တွေရှိမယ်လာမယ်ပေါ့နော်ရှင်းနာမှာကျွန်တော်တို့ဘဟုမန်တက်ရှိတယ်ပေါ့နော်ဒီမိမျိုးကြည့်ရပါနော်ဒီမန်တက်ကြီးကတော့ကျွန်တော်တို့လုံးဝအကြီးပါပဲဒီမန်တက်ကတော့လုံးဝအကြီးဖြစ်ပါတယ်လုံးဝမန်တက်အကြီးဖြစ်ပါဟုတ်ကဲ့ဒါဆိုရင်လည်းကျွန်တော်စတူဒီတာကျွေးတဲ့ဟွာလေးရှိပါတယ်မန်တက်လေးဟုတ်ကဲ့အဲ့တော့ကျွန်တော်တို့ပြင်းဦးနဲ့တကြံကိုလာရောက်လည်းပဲကြပါအောင်လို့မိတ်ဆွေများကိုကျွန်တော်နေရာနေဖိတ်ခေါ်အပ်ပါတယ်ဗျာအားလုံးပဲမင်္ဂလာရှိသောနှစ်သစ်လေးဖြစ်ပါစေ